လောတော့တမီ series လေးရိုက်နေပါတယ်ဟာတော့အရင်တော့မမြင်ဘူးတဲ့ပုံစံမျိုးနဲ့မြင်ရမှာပေါ့ဟို makeup တွေပါတယ်အစားအရင်ကလုံးဝမမြင်နာခဲ့တဲ့ပုံစံမျိုးနဲ့မြင်ရမှာပါဟုတ်မှန်ဆိုလို့ရှိရင်တမီကအိမ်မှာဆိုမနေ့တိုင်း training လုပ်တယ်ညနေရော training လုပ်တယ်ဆိုတော့တနေ့ကိုနှစ်ချင်းရအောင်အနည်းဆုံးလုပ်ပြတယ်အခုကညဘက်ကိုနေမှာတခြင်းတော့ဆိုမနေ့ကိုဒီမှာရန်ကုန်မှာကားပြန်ရဲဆိုကားပေါ်မှာနေအိပ်ရတဲ့ခါမှာတမီတို့အားကစားလုပ်ချိန်လည်းမရှိတော့အဲ့ချိန်ကြီးကလည်းပြောင်းမြင်နေဖြစ်ကုန်ပြီညဆိုမနေ့3နိုင်လောက်မှာအိပ်ပြီးအိပ်3နိုင်လောက်မှာပြီးတဲ့ချိန်မှာရန်ကုန်ပြန်လာတဲ့လမ်းမှာအိပ်လာထောက်လျှောက်ကားပေါ်မှာပြီးဒီမှာမနေ့6နိုင်အတွက်မိတ်ကပ်ပြန်လိမ့်ပြီး9နိုင် shooting ပြန်ဝင်ပြီးရိုက်ပြီးရနေညဘက်ပြန်သွားဆိုတမီအဲ့ချိန်ကြီးကပရမ်ပရာတွေပြင်နေတဲ့အခါမှာသူကလည်းအဲ့လိုပြန်ပရာတွေဖြစ်သွားပဲအားကစားသမားတယောက်ကတော့ဟိုဟိုနှစ်ကြာကြီးကစားထားတဲ့သူအတွက်ကကြတော့ပြတ်သွားရင်တော့မှ training ပြတ်သွားရင်တော့မှတစ်လနှစ်လဟာမဟုတ်အဲ့လိုမျိုး10ရက်လောက်နဲ့ပြန် train မယ်ဆိုလို့ရှင် training ပို့ပြီးပြင်းထန်လုပ်မယ်ဆိုရင်တော့ပြန်မိရဲဆိုတော့တမီတို့ဆိုလို့ရှင်အခုဆိုဒီရက်ပိုင်းအတွင်းမှာတမီတို့အချိန်ဘလို့မှမ run နိုင်လို့မဟုတ်လို့ရှင်ရန်ကုန်ပြောက်တော့နဲ့လက်ဝဲတော်ထိုးရဲဆိုတော့အခုကဒီရက်ပိုင်းအခုတော့ခုနမှပြန်ရောက်တာနောက်နေ့တပတ်ခါညပြန်ထွက်ရတော့မပြင်ဟိုမှာပဲနေရတော့မယ်ဆိုတဲ့ခါကျတော့လုံးဝ season တွေကမကြဖြစ်နေတာပေါ့နော်ဒါပေမဲ့နောက်ပိုင်းမှာတော့ပြန်ပြီးတော့အချိန်လေးယူပြီးတော့တေချာလေးပြန်လုံးမှာပါဟုတ်ပြီကားရဲ့မျိုးရောမျိုးစားအရင်တော့ကလည်းဒီနှုံးပဲအခုလည်းအခုကပို့ပြီးတော့တိုးသွားတာပေါ့နော်တိုးသွားတဲ့အခါမှာဒီဘက်ကိုအချိန်မပေးနိုင်ဖြစ်နေတဲ့အခါခုနပြောလို့ကားပေါ်မှာအိပ်ရတဲ့အခြေအနေဖြစ်နေတဲ့အခါကျတော့ရိုက်ရက်တည်းနှစ်ခုစုံနေရမျိုးတွေရှိရဲ့အခါကျတော့တစ်ခုဟိုဖြတ်လိုက်ရတာမျိုးတွေရှိရဲ့ပေါ့နော်အဲ့လိုမျိုးတွေပဲရှိရအဲ့လိုမျိုးကြီးရော့ပြီးတော့ပရိသတ်တွေနဲ့ဆက်သွယ်ပြတ်သွားမျိုးတော့မရှိပေါ့နော်ပြတ်သွားဆက်သွယ်ပြတ်သွားတာ Facebook မှာပဲပြတ်သွားဆိုတော့လုံးတွေနပန်းလုံးတွေအခါမှာပုံလည်းမတင်ပြတော့ဘူးဟိုအရင်တော့လိုတဲ့စကားတွေမပြောပြတော့ဘူး Facebook မှာဆိုရင်အဲ့ဒါတခုပဲပြတ်သွားတာပေါ့26မှာကရှိလာမှာဆိုတော့အခုလည်းတမီးတို့ secretly လုပ်နေတဲ့ series တစ်ခုရှိရဲ့ဆိုတော့ခုနှစ်မှာသာမပြောသေးရပါဘူးเนาะဒီနောက်2လ3လလောက်နေတော့ပြိတ္တမျက်စိရှိကိုရောက်လာမှာဆိုတော့ဒီ2019မှာတော့အရင်နဲ့မတူတဲ့ပုံစံမျိုးလေးတွေ့ရမှာတမီးဟိုပထမအဆုံးတွေ့ရတဲ့ဟိုမင်းသားဆိုရင်ဒါထုံးလို့ပြောလို့ရတယ်တမီးချင်းချင်းလို့ရှင်းထုတ်လို့ရတယ်မျိုးပထမဆုံးတွေ့ပြီးရဲ့မင်းသားဆိုကိုထုံးပေါ့เนาะဆိုတော့ကိုထုံးကသူဆိုတာပထမဆုံးမြင်တဲ့ပထမဆုံးနေကိုအရင်တံမိုးထားရလေပထမဆုံးကြောင်းတက်တဲ့နေပထမဆုံးဘာဖြစ်တဲ့နေပထမဆုံးဘာဖြစ်တဲ့ဆိုတော့ပထမဆုံးနေကိုဟိုပုံပြတန်ရောက်စဉ်တွေ့ကြသမီးလိုပဲကိုထွန်းကကိုတန်ရောက်စဉ်ရှိရဲ့ဆိုရင်အားကြတော့ပြီးတော့ငငယ်လေးတွေကကိုထွန်းနဲ့ရိုက်ထားပုံလေးရှိရဲ့ဆိုရင်အားကြအားကြကိုထွန်းနဲ့တန်ရဲ့ challenge ပုံလေးလုပ်ဖြစ်သွားကိုကသာပြောင်းသွားကိုထွန်းဒီတိုင်းပဲအဲအစားလောက်တာတော့ဆဲနေမရှိပါဘူးဟိုနိပညာတက်တန်းတော့လေဒါတော့ဟိုအခုနောက်ကကြတော့ဟိုသူများရဲ့တန်းကြီးရဲ့ challenge ဆိုတဲ့အခါမှာပြန်ကြည့်လိုက်တော့ပုံတွေ့ရနေပေါ့နော်ဟိုတင်လိုက်တာဒါပေမဲ့ဒီနိပညာလောကရဲ့ဆောက်ဝင်တာတော့လို့ဆဲနေကြီးတော့မရှိပါဘူးဒါပေမဲ့ဒီတက်တန်းတစ်လျှောက်မှာတော့ဟိုဒီသမီးကောင်းောင်းနဲ့ပြောရမယ်ပေါ့နော် cyber လောကရဲ့ဆောက်ဝင်နေချိန်မှာဟိုရှင်လေးရှင်ခလိုရေးရနေတော့သမီးတို့ဆိုင်ပိုင်မင်းမီဒီယာအနေနဲ့ဆက်တဲ့ထုတ်ခဲ့ပေါ့နော်အဲ့ရနေပြောတာမေဒီရောစားတဲ့သမီးကျေးဇူးရှင်နေပါthrough yeah ထောက်ပန်းတဲ့တမီးတို့နေရာလေးတိတိလေးရလာပါဘောနော်ဟုတ်ပါဟုတ်ပါကျေးဇူးများတင်ပါတယ်လို့လူကဟိုတမီးကတကယ်ဆိုလှရတယ်လည်းမပါဘူးချောရတယ်လည်းမပါဘူးစကားပြောကောင်းတယ်လည်းမပါပြောချင်တာပြောကိုလို့ချင်တာလို့ကိုနေချင်လို့နေနေရလူမျိုးပေါ့နော်ဆိုတော့အဲ့လိုလူမျိုးကိုကျွန်တော်ဘာမှမကြည့်ပဲနဲ့တမီးကိုချစ်ပေးကြတဲ့ပရိသတ်တွေအားလုံးကျေးဇူးများတင်ပါတယ်